မနီညာရှင်ပြိုင်ကစားခဲ့တဲ့ကမ္ဘောဒီးယားလေးပွဲစဉ်၄ရက်ပွဲစဉ်တစ်ပွဲအဖြစ်တီဟာဇော်ရဲ့ Raven FC အတင်းဟာ Kirivon FC အတင်းနဲ့ရှင်ပြိုင်ကစားသွားခဲ့ပါတယ်အဆိုပါပွဲစဉ်မှာတီဟာဇော်ကတော့ပွဲထွက်လူစင်းမှာပါဝင်လာခဲ့ခြင်းမရှိပေမဲ့ပွဲချိန်55မိနစ်မှာလူစားဝင်ကစားသမားအဖြစ်ပါဝင်လာခဲ့ပြီးခြေဆွမ်းပြကစားသွားခဲ့ပါတယ်ပွဲကစားချိန်50ခုမိနစ်မှာအတင်းဖော်ရဲ့ပေပိုမူရတ်တစင်တီဟာဇော်ရဲ့ဂေါန်တိုက်ချက်ကောင်းမွန်ခဲ့ပေမဲ့ဂူရမာကကွယ်သွားခဲ့ပါတယ်ပွဲကစားချိန်85မိနစ်အရောက်မှာတော့တီဟာဇော်ကအတင်းအတွက်လိုအပ်နေတဲ့အနိုင်ဂိုးကိုသွင်းယူသွားခဲ့ပါတယ်ပွဲပြီးမှာတော့တီဟာဇော်ရဲ့ Freeman SC အတင်းဟာ Kirivon FC အတင်းကိုငိုးတကူဖြင့်အနိုင်ရရှိသွားခဲ့ပါတယ်ကမ္ဘောဒီးယားပရီးမီးယားလေးပွဲစဉ်၄ပွဲအပြီးမှာတော့တီဟာဇော်ရဲ့ Freeman FC အတင်းဟာရမခွန်မတ်ဖြစ်မတ်ပေးဇာရဲ့အဆင့်၃နေရာမှာရပ်တည်လျက်ရှိပါတယ်။ကြည့်ရှုအားပေးတဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်။